Mình là bác sĩ, TPP ông mình tận trái ở nào sống nhà đứa này có sự gì tên sẽ bị vào rồi mấy xin. Anh yêu chị gà, chú quý đại xa cho bê gô, nô em bà là nà sân hiền nè, chị gà nè xa tên yang chai à mà, nà nà yi adwe mà American dollar nà tàn bộ, yang chai bì tòa bì lô, nhu tà nhìn nhu yê xô yà, xì mang gây, bà nà yi nè yi nìm nhu mẹ mù wôn chì thà nà, chú wôn chì, u mình xì à u gà, chì bì bì gô bè bà rè. Nếu ta nhìn nhu yê xô yà, anh yêu chị gà, mẹ ủ trang này yi chú quý đại xa cho bê gô, quay u nai mẹ website xa nè nà gô chốc đèn lại bì, chỉ cần nhớ về mà nhân sinh hiện mà sát điện cho về yang cha này vào đấy. Ngoài ra sao cho về cửa website sao nên ha www.unitedbondsnug.org bao gồm nhiều thứ. Quay u này mà chỉ bị quay u tuy nhiên quay chỉ là về cửa này. Chú long cho nên nếp nhà này, ama khăn chế bị thà ra cho, suy nghĩ trong cha mà chỉ bị yong yong chi chi phụ bang sao yết cha bộ đại tuấn cha vào đấy. Cha điện bên ngoài ra xin được cửa này cho nai zô. Xuân gồm chú giá tiền sinh bí thả rẻ trẻ, đồng chung sẽ trả dọa nguyên vẹp trong bí phụ này đẹp trên, và yếu tố mù lạ bài xuyên ạp trên, sắc khẳng đủ được dòng được ưu gồ lệ, ảnh hị đọc sắp bổng trẻ tuyên sau yết trên này, sẽ trả lòng chung mù gồ ạp trẻ hoa sau yết này mà chế đế lộ sử vả rẻ. Nguyên rãi xa cho rẻ gồ American dollar tây yà, ngá yà tất chào, ngá rào nè nhô xa lê nhô nè, ạ trô mẹ thơ vệ yàng trả tòa mẹ lộ trên nhà trả bì. The Uchin Diao Chin, Sijai Way United Bien, Super Light, Supang Sapang Le, Way United Melo Suare. Sajo Tatanguro, Nanit the Matabi, Patan say Yate Chimatan Kimha, the same Jelly Rep down, Yang Cha Way you pimp to Mamma Hope, Patan say be Namada, the Massimian Sikan Rene, Sawyer Bang Wishima to Barishim. Asia and Diao Tay the Siwego, Diganimanet. ออนไลน์ก็นี่สัตว์ติเจปาณีปีญมาสิกกองซองก็တော့จัดขึ้นไม่ได้ญมาနိုင်ငံနေရာကိုချန်လှတ်ချပါတယ်တရုတ်နိုင်ငံကနေကမကထပြုလုပ်တဲ့ဒီစီဝေးကိုญမာအာနာသိစစ်ကောင်းဆောင်ကိုဖိတ်ကြဖို့တရုတ်ဘက်ကနေကနဦးစီအောင်မှုတွေပြုလုပ်ခဲ့ပေမဲ့အာဆီယံနိုင်ငံတချို့ကဝိုင်းဝန်းကန့်ကွက်တာကိုခံခဲ့ရပါတယ်ဒီကနေ့မနေ့အာဆီယံတရုတ်ထိပ်သီးစီဝေးမှာတော့တရုတ်သမ္မတရှီကျင်းပြင်က ရှာတဲ့ဥတုပြောင်းလဲမှုနဲ့တဘာဝဘေးအန္တရာယ်ကြံခန္ဓာရေးဆိုင်ရာတက်ပြအကျင့်မြောက်နိုင်ငံတကာညီလာခံမှာမြို့သားညီညွတ်ရေးဆိုရဝန်ကြီးကိုအာဆီယံဝန်ကြီးတွေနဲ့အတူဆွေးနွေးဖို့ဖိတ်ကြားလာဟာမြန်မာနိုင်ငံရဲ့တရားဝင်ဆိုရဖြစ်အတိမတ်ပြုလိုက်ကြလို့ပြောရမှာဖြစ်ပြီး ဂျာဟာတန်တမန်ရေးအရအာမြင့်မှုတရက်လည်းဖြစ်တယ်လို့အဲ့ဒီညီလာခံကိုမြန်မာနိုင်ငံကိုစားပြုတက်ရောက်မဲ့ဒီတောင်စုဝန်ကြီးဒေါက်တာတူးခေါင်ကဒီပီပီသတင်းဌာနကိုပြောပါရယ်အာနာသိန်းစစ်ကောင်စီဘက်ကိုအဲ့ဒီတက်ပြကြိမ်နိုင်ငံတကာညီလာခံကိုဖိတ်ကြားထားခြင်းရှိမရှိဒီပီပီသတင်းဌာနအနေနဲ့အတိမပြုနိုင်သေးပေမဲ့အဲ့ဒီညီလာခံမှာဆွေးနွေးကြမဲ့သူတွေရဲ့စီးရင်ထဲမှာတော့အာနာသိန်းစစ်က
online ကနေကျင်းပမှာဖြစ်ပြီး Vietnam, Malaysia, Cambodia, Laos, Philippines နဲ့ Brunei နိုင်ငံတွေကပတ်ဝန်းကျင်ထိသိမ်းရေးဆိုင်ရာဝန်ကြီးတွေနဲ့အတူအမျိုးသားညီညွတ်ရေးအစိုးရတဘာဝပတ်ဝန်းကျင်ထိသိမ်းရေးဝန်ကြီးဒေါက်တာတူးခေါင်ကမြန်မာနိုင်ငံကိုစားပြုတက်ရောက်မှာဖြစ်ပါတယ်။အဲ့ဒီညီလာခံမှာဌာနေတိုင်းသားတွေရဲ့အုတ်ချုပ်စီမံခွင့်မူပေါင်းသာလျှင်ပတ်ဝန်းကျင်ထိသိမ်းရေးလုပ်ငန်းတွေကိုတိတိယယောက်တောင်းပေါ်နိုင်တယ်ဆိုတဲ့အချက်တွေဆွေးနွေးဖို့ရှိတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကပြောပါတယ်။အဲ့ဒါအပြင်အာဏာရှင်လက်အောက်မှာမြန်မာနိုင်ငံရဲ့အဖို့တန်တဲ့အမွေအနှစ်တွေမဆုံးရှုံးစေဖို့နဲ့ COVID-19 ကာလမှာရပ်သားဆိုရက COVID-19 ကာလမှာရပ်သားဆိုရကစီစဉ်ထားတဲ့အစီအမံတွေအနာသိမ့်လိုက်တာကြောင့်ဆုံးရှုံးသွားတဲ့လူမှုအတိုင်းဝိုင်းကိစ္စတွေကိုလည်းဆွေးနွေးသွားမယ်လို့ဆိုပါတယ်။ဒီညီလာခံကိုဖိလစ်ပိုင်နိုင်ငံချစ်ဆိုင် ECCRI လို့ခေါ်တဲ့ဘဝပတ်ဝန်းကျင်နဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာသုတေသနလုပ်ငန်းကနေဦးဆောင်ကျင်းပနေတာဖြစ်ပါတယ်ရှင်။သမရာဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ကိုစစ်ကောင်စီကဆွဲဆိုထားတဲ့သဘာဝဘေးပုံမှန်အမှုနှစ်ခုကိုဒီဇင်ဘာလ6ရက်နေ့မှာအပြစ်သက်စီရင်ချက်ချဖို့နိုဝင်ဘာ22ရက်နေ့ရုံချိန်မှာတရားရုံးကဆုံးဖြတ်လိုက်တယ်လို့တရားရုံးနဲ့နှိစက်သူတွေစီကနေစုံစမ်းသိရှိရပါတယ်။ဒီကနေ့ရုံချိန်မှာသဘာဝဘေးပုံမှန်အမှုနှစ်ခုအတွက်နှစ်ဖက်ပြစ်သက်လျှောက်လဲချက်တင်ခဲ့ပြီးစမှုသီရိမြို့နယ်တရားသူကြီးဦးမမောင်လွင်ကစစ်ဆေးခဲ့ပါတယ်။
နွေမလာ၂၂နှစ်နေ့စမုတ္တိရိအထူတရားရုံးမှာသမရနဲ့အတိုင်းပင်ခံတို့ကိုဆွဲဆိုထားတဲ့သဘာဝဘေးပုံမှန်နှစ်မှုအပါအဝင်အတိုင်းပင်ခံတူတဲ့ကိုဆွဲဆိုထားတဲ့ပုဂ္ဂိုလ်သွင်းကုန်ပုံမှန်နဲ့ဆက်သွယ်ရေးပုံမှန်တစ်ခုအတွက်အတိုင်းပင်ခံကိုယ်တိုင်တသက်အဖြစ်စစ်ခံခဲ့ပြီးဒီစမှာ၆ရက်နေ့မှာပဲအပြစ်သက်လျှောက်လဲချက်ပေးရမယ်လို့သိရပါရယ် အမှုမစ်စခင်သမရဒေါအောင်ဆန်းစုကြည်တို့နဲ့သူတို့ရဲ့ရှင်နေတွေတွေ့ဆုံခင်ရခဲ့ပြီးနှစ်ယောက်စလုံးကျမ်းမာရေးကောင်းမွန်တယ်လို့သိရပါရယ်သမရအတိုင်းမခံနဲ့ဒေါက်တာမြို့အောင်တို့တုံဦးတွဲအစွဲခံထားရတဲ့ငါးငါးခက်ခွေမှုကိုလည်းနိုဝင်ဘာလ၃၀ရက်နေ့မှာစီရင်ချက်ချသွားဖို့ရှိနေပြီးအတိုင်းမခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာအချိန်တစ်ပတ်တွင်အမှုနှစ်ခုအတွက်စီရင်ချက်ချခံရဖို
ဒီနေ့ကျွန်တော်တို့ရဲ့ဒီအစွဲထားဖြစ်ပြီးစစ်ကောင်စီရွေးကောက်ပွဲကော်မရှင်ကနိုဝင်ဘာ15ရက်နေ့ကဆွဆွဲတဲ့ရွေးကောက်ပွဲတရားမဲ့ကြွကျင်မှုနဲ့ဆိုရင်ရင်ဆိုင်ရမယ့်အမှုပုံများလာတာဖြစ်ပါလေရှင် ညီမနိုင်ငံထက်ကလက်နက်ကိုင်ပြိပခါတွေကြောင့်ထိခိုက်နေတဲ်ပြည်သူတွေအတွက်ဥရောပသမဂ္ဂကနောက်ထပ်ရမုံငွေယူရို3သိန်းညီမငွေ7သိန်း600ကျော်ခွဲဝေချမှတ်လိုက်ပါတယ်လက်တလောကာလမှာပူပြီးတင်းထန်လာတဲ့ပြိပခါဘေးဒုက္ခတွေကိုအစိုးရဆုံးထိခိုက်ခံစားနေရတဲ့ပြည်နယ်တချို့ကလူဦးရေပေါင်း1500ကျော်အတွက်ဒါဟာအထောက်အကူဖြစ်စေမယ်လို့ဥရောပသမဂ္ဂကဒီကနေ့ထုတ်ပြန်ပါတယ် ညီမနိုင်ငံကပြိပခါတွေကိုတုတ်ပြန်ဆောင်ရွက်တဲ့အနေနဲ့ဒီနှစ်စောပိုင်းမှာပဲဥရောပသမဂ္ဂဟာယူရို20လေးသန်းညီမငွေ7သိန်းပေါင်း9သိန်းလောက်ကိုခွဲဝေချထားခဲ့ပြီးဖြစ်ပါတယ်။ဒီအမငွေဟာနေရာစွန့်ခွာတိမ်းရှောင်နေရသူတွေနဲ့နေရာပြန်သူတွေပါဝင်ဒေသန့်ပြည်သူတွေအတွက်မရှိမဖြစ်လိုအပ်တဲ့အကူအညီတွေပေးဖို့ပံ့ပိုးမယ်လို့ထုတ်ပြန်ပါတယ်။အရေးပေါ်ကယ်ဆယ်ရေးပစ္စည်းတွေအခြေခ
ဒီကိုဗစ်19ကာကွယ်ထိန်းချုပ်ရေးအတွက်လဲသုံးဆွဲမှာဖြစ်ပြီးတက်ကြီးရွယ်အိုတွေအသံဆွမ်းတွေကလင်းငယ်တွေနဲ့မြို့သမီးဦးဆောင်တဲ့အိမ်အောင်စုတွေကိုအလင်းပေးကူညီမှာဖြစ်ပါတယ်ရှင် နလာနီဘာကြာကိုဗစ်ယောဂါကူးစက်ခံရတာမရှိတော့တဲ့တထုံမြို့နယ်မှာဒီကနေ့နိုဝင်ဘာလ22ရက်နေ့မနေ့ပိုင်းကကိုဗစ်အတည်ပြုလူနာအသစ်4ဦးတွေ့ရှိခဲ့တယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတွေကဒီပီပီကိုပြောပါရယ်ယောဂါဘိုးတွေ့ရှိခဲ့တဲ့ကိုဗစ်အတည်ပြုလူနာအသစ်4ဦးဟာအနမ်းပြောက်လို့တထုံမြို့ကပြည်ပကလင်းနစ်မှာကိုဗစ်ယောဂါဘိုးရှိမရှိလာရောက်စစ်ဆေးစင်မှာယောဂါဘိုးတ
ကိုဗစ်19ကနေရာတဲ့ကိုဗစ်ဒီဖြူလူနာတဲ့၄ဦးကိုပထမမြို့နယ်အိုက်ဆိုလေးရှင်းဝတ်1မှာပို့ဆောင်ထားတယ်လို့လူမှုကေဆေးရေးအဖွဲ့တာဝန်ရှိသူတူကပြောပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့နေအိမ်ပြင်ထွက်တိုင်းမဖြစ်မနေမတ်စတက်စင်ပေးကြဖို့ကိုဗစ်အရေးကူညီနေသူတွေကတိုက်တွန်းပါတယ်။ပထမမြို့နယ်မှာတော့ပြီးခဲ့တဲ့စက်တင်ဘာလ20ခုနှစ်နေ့ကနောက်ဆုံးအကြိမ်ကိုဗစ်လူနာတွေ့
every time ubi myo ne ma november la dutiya palaw ka sat tin bi nya sin ye rwe hlet kin thwet chain taye chok khan ya de so bi tanat pit phaw ni de lo pita khan rwe si ka ni ti ya ba de ma ubi myo ma ye rwe nya bai hlet kin thwet chain taye chok khan ya bi tanat ne lai lan pit khan ni da lo data khan rwe ka pyo ba de ma cha bi kin ga ma ubi ma cha bi kin ga ma ubi ye scan ma ko wa saw myo tami ti yaw nait set khan ya lo ti song khet bi naw bai ma စစ်စေးခဲ့တဲ့အခန်းရဲလိုင်းကန်းနဲ့ရဲတွေလက်ကင်းထွက်တဲ့နေရာတွေကိုလိုက်လံချောင်းနှံနာတွေပြုလုပ်နေတယ်လို့ဆိုပါတယ်။ကိုဝန်ဆောင်တဲ့မြို့သမီးတဦးကိုစခန်းခေါ်သွားပြီးနှိပ်ဆက်ပြီးတလိုက်တာရှိပြီးအဲ့ဒီနောက်ပိုင်းသူတို့ညတိုင်းလိုလိုအချောက်ခံနေရပြီးတနတ်တွင်နဲ့လိုက်ပစ်တာစခန်းပတ်ဝန်းကျင်လည်းပြစ်နေတာဒါမှမရှိပေမဲ့အဲ့ဒီလိုညတိုင်းပြစ်နေကြောင်းဒေသခံတဦးကပြောပါတယ
တိုင်းရက်တပ်ဖွဲ့ကပြောဆိုထားပေမဲ့ကျူးလွန်ခဲ့သူတွေဟာအခုချိန်ထိအရေးယူခံရတာမရှိသေးပါဘူး
ဒီဥစည်းမှုတရားရဲ့နေအိမ်မှာနိုဝင်ဘာလ9ရက်ကရွှေရည်နဲ့ပတ်စံပြောက်ဆုံးမှုကြောင့်နေအိမ်မှာလှုပ်လှုပ်တဲ့စီပင်နစ်ဇာဝန်ထမ်းရဲ့ဇနီးဖြစ်သူကိုဝန်ဆောင်တဲ့ကိုခိုးယူတယ်လို့ဆွဆွဲပြီးရဲကဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးခံထားရတဲ့ဇနီးမောင်နှံကိုမအူပင်မြို့မှာရက်စခန်းကနိုဝင်ဘာ10ရက်ကတနင်္လာနေ့ခွဲပြီးရိုက်နှက်စစ်ဆေးခဲ့တာကြောင့်ကိုဝန်
ဒီပီပီယုံနဲ့တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်